မင်္ဂလာပါခင်ဗျာယခုချိန်မှာစပြီးနောက်ဆုံးရတနေ့တာအတွက်ဦးတော်လိုင်းရဲ့သတင်းအကျဉ်းချုပ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်မောင်မျိုးပါပထမဆုံးအနေနဲ့အထူးသတင်းကောက်နှုတ်ချက်များကိုတင်ဆက်ပေးမှာဖြစ်ပါတယ်တောက်တာရှင်များခင်ဗျာချင်းပြည်နယ်ထန်တလန်မြို့မြို့ရှုခံရသည့်ဖြစ်စဉ်ကဲ့သို့သောစစ်တေအရာဇွမှုကျူးလွန်ခြင်းများကိုကုလသမဂ္ဂလုံခြုံရေးကောင်စီကပြက်ပြက်တတအရေးယူဆ
ကုလသမဂ်ဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ဥကြုံမှုတွန်းကပြောကြားခဲ့ကြောင်းကိုသိရှိရပါတယ်။ထလန်မျိုးရှိဖျားကြောင်းနှစ်ကြောင်းနဲ့လူနေအင်ဂျင်တရာကျော်ကိုအော်တိုပါလာ29ရက်တည့်ရက်ထက်တွင်အာနာသိန်းစစ်တပ်ကမီးရှို့ဖျက်ဆီးခဲ့ကြောင်းကိုတန်အမဲကြီးဥကြုံမှုတွန်းကကုလသမဂ်အစီအရွတ်တွင်ထပ်မံတင်ပြခဲ့ကြောင်းကိုလည်းသိရှိရပါသေးတယ်။ဆက်လက်ပြီးအာနာသိန်းစစ်တပ်သည်အာ
ဒီနေ့ကတော့ဒီနေ့ပြည်သူများကြုံတွေ့နေရတဲ့ဥယျာဉ်ထောင်းနေရာကျော်ရှိနေကြောင်းနဲ့မြန်မာနိုင်ငံအနောက်ပိုင်းတွင်စစ်တပ်ကနေမင်းရှင်းလင်းခြင်းများဆောင်ရွက်နေပြီးတော့အစုလိုက်အပြုံလိုက်တပ်ဖွဲ့မှမှကြောင့်လူပေါင်း80ကျော်တိုက်ဆုံးခဲ့ရပြီးဖြစ်ကြောင်းကိုလည်းဥကြုံမှုတုန်းကကုလသမဂ္ဂအစည်းအဝေးတွင်ထပ်မံတင်ပြခဲ့ကြောင်းကိုလည်းသိရှိရပါတယ် ပြည်သူများကြုံတွေ့နေရသည့်စစ်တေရဲစဲကြမ်းကြုတ်မှုများမှာကာကွယ်ရန်နိုင်ငံတကာ၏အလေးအနားအယုံဆိုင်မှုနှင့်အရေးယူဆောင်ရွက်မှုများအမြန်ဆုံးပြုလုပ်ရန်လိုအပ်တယ်လို့ဥက္ကဋ္ဌမှုထွန်းကတိုက်တွန်းလိုက်ကြောင်းကိုလည်းသိရှိရပါတယ်။အော်တိုပါလာ29ရက်နေ့နံနက်ခင်းပိုင်းအစတင်ပြီးတော့ထန်တလန်မြို့ပေါ်တွင်စစ်တပ်ကလက်နက်ကြီးများဖြင့်ပစ်ခတ်မှုမိတင်ရှုံမှုများကြောင့်ဖျားအကြောင်းအပါအဝင်ဇုံ
Susupang in the Chancellor Long John Kejong, CDF Tantalan, a Puega, call you Tado Simia Ayale, the Dinashiwadim. Ikuselepi, Pituludu, Eunet, PDF Maya, Kugandon and Sepo Dimiago, Tinsepi Mapiparem, Tota Shimakamia. Mugudan Kokumune, Pau Chotu Kalamboshi, Mahapua Aya, Jepare, Pansan Dago. Autopala Tonsen Nilegim Manga, Manquepesi Canayarelu, Tidakanisiga, the Dinashiwarem. Mandalimu Maha Amimune, Tanliamo and now Pema to say Yoko, Tatayo Nidwen. Autopala Tonsen in Action Islands and Amnidwen. A jump at Sikon City Tapo and Yan Kenlani the Cartesigo. Mandali Pidu Kakoi, Pioja Tapo Pitti, Generation Z Power Apuega, Pongo Taka Kepi, Sikon City Tapo and Tau Tisongan, Utan Yashika Jangule, the Dinashiwarem. Minglarongshi Tolan Chongda Lunga Miaga, Sanjiwa Yoko Yongshi Dwin, Autopala Tonsi and it in the King Hana Kogan Dwin, Pilu Kedo, Saku the Pay Art, Layopio Quinti, Sikon Sita Poemia, Najin Bunker Taka Kangaya Jangule, the Dinashi Ware Onsima Junido, CP Mood Drinin at Sayamesuino, Sakana King Umune, Majio Juyago, Autopala Tonsi at Manation Ilaga, Sikon Sita Taru Wuyan Labi. ရွာသားတွေရဲ့ရွှေငွေနဲ့လက်ကင်ဖုန်းတွေကိုယူသွားတယ်လို့ပြည်ပကပစ္စည်းတွေကိုလည်းဖြည့်ဆည်းသွားတယ်လို့ရွာသားတချို့ထံမှသတင်းရရှိပါတယ်။ချင်းပြည်နယ်ဟာခါမျိုးရှိချင်းအမျိုးသားတအုစီအန်အက်ဖ်ခေါင်းဆောင်လက်ဖြင့်အန်ယူဂျီအမျိုးသားညီညွတ်ရေးအစိုးရ၏ဖက်ဒရယ်ရေးရဝန်ကြီးလက်ဖြစ်သူဒေါက်တာဆလိုင်းလှံမုံစာခေါင်း၏နေအိမ်ကိုစစ်ကောင်စီကအတ္တမအခြေပိတ်တင်စီလိုက်ကြောင်းကိုလည်
ကျွန်တော်တို့ကလည်းဒီနေ့ကနေအင်ကိုလာရောက်ရှာဖွေရာလူကုံမတွေ့ရပဲအလောင်းထက်သည့်ရေကဲကောင်းအတွင်းကတူမီတနက်ရှိလက်ကိုတွေ့ရှိသွားခဲ့ကြောင်းဒေသခံများထံမှကြားသိရပါတယ်။အောက်တိုဘာလ28ရက်ညအခုနိုင်မှာတော့စစ်ကောင်စီတပ်က မန္တလေးတိုင်းမိထလာခင်ဝန်တွင်းမြို့နယ်ကျင်းကျေးရွာရှိနေအိမ်များကိုအောက်တိုဘာလ30ရက်မနက်12:30ခန့်တွင်ဝင်ရောက်ဖျက်ဆီးကအဖိုးတိုင်ပစ္စည်းများယူသွားပြီးတရုံရံမလွယ်ကူသောပရီဘော့ကပစ္စည်းများကိုပါရိုက်ချိုးဖျက်ဆီးသွားခဲ့တယ်လို့ဒေသခံများထံမှကြားသိရပါတယ်။မန္တလေးမြို့မဟာအောင်မြေမြို့နယ်တန်လျှက်မော်အရှိရက်ကွက်တွင်အောက်တိုဘာလ29ရက်နေ့ညကကုမိုးကြီးအပေါင်ဆိုင်မှနှစ်ဦးလန်ဒန်ဝန်အကွယ
ဒီနေ့ရောက်ပြီးတော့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 
ယခုဆက်လက်ပြီးအထွေထွေသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒေါက်တာရှင်များခင်ဗျာ။အင်တာနက်ဖြတ်တောက်ခံထားရတဲ့ဖောက်ကန်မျိုးကပြည်သူ900ခန့်ဟာ KIA နဲ့ PDF တိုက်ပွဲတိုင်းမှာနိုင်ပါစေ။ပြည်သူတွေကိုကာကွယ်နေတဲ့ KIA KIA အမျိုးသားညီညွတ်ရေးအစိုးရဒုအစိုးရဖက်စစ်စစ်တဲ့အမြင့်ဖြတ်ချေမှုန်းရေးဒုရေးမျိုးတော်နိုင်ရေးတော်ပေါ်အောင်ကိုအောင်ရမည်လို့ကြွေးကြော်တမ်းတွေနဲ့အတူအော်တိုဘားလ30ရက်နေ့ကစစ်အာဏာရှင်ပြုတ်ကျရေးဆန္ဒပြပွဲများကိုဆက်လက်လှုပ်ဆောင်နေကြောင်းလည်းကြားသိရပါတယ်။သိပ္ပံနှင့်ဤပညာဝန်ကြီးဌာနဤပညာတမွေးပညာနှင့်လေ့ကျင့်ရေးဦးစီးဌာနလက်အောက်ရှိအစိုးရဤပညာအထက်တန်းကြောင်းဒုတိယနှင့်တင်ဒန်းတွေကိုနိုဝင်ဘာလ10ရက်နေ့ပြန်လည်ဖွင့်လှစ်မယ်လို့အာဏာသိမ်းစစ်ကောင်စီကကြေညာထားကြောင်းကိုလည်းသိရှိရပါတယ်။ယခုဆက်လက်ပြီးအထွေထွေသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒေါက်တာရှင်များခင်ဗျာ။အင်တာနက်ဖြတ်တောက်ခံထားရတဲ့ဖောက်ကန်မျိုးကပြည်သူ900ခန့်ဟာအော်တိုဘားလ30ရက်နေ့ကစစ်အာဏာရှင်ပြုတ်ကျရေးဆန္ဒပြပွဲများဆက်လက်လှုပ်ဆောင်နေကြောင်းကိုလည်းကြားသိရပါတယ်။သိပ္ပံနှင့်ဤပညာဝန်ကြီးဌာနဤပညာတမွေးပညာနှင့်လက်ကျင့်ရေးဦးစီးဌာနလက်အောက်ရှိအစိုးရဤပညာအထက်တန်းကြောင်းဒုတိယနှစ်သင်တန်းတွေကိုနိုဝင်ဘာလ10ရက်နေ့မှာပြန်လည်ဖွင့်လှစ်မယ်လို့အာဏာသိမ်းစစ်ကောင်စီကကြေညာထားကြောင်းကိုလည်းသိရှိရပါတယ်။မကွေးတိုင်းစောမြို့နယ်အခြေဆိုင်ကပ္ပစံ25တက်ကလက်စားထုတ်လာတဲ့စစ်ကားတစ်စီးကိုစောလောင်းရှည်လမ်းပိုင်းတနေရာမှာအော်တိုဘားလ29ရက်နေ့ညနေ4နာရီခန့်က PDF စောနဲ့ NS PDF အပူပေါင်းအဖွဲ့ကမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့လောင်းရှည် PDF နဲ့နှိစက်သူတဦးထံမှသတင်းရရှိပါတယ်။အဲ့ဒီဒေတာတွင်ပြည်သူများအနေနဲ့အချင်းမွေးတိုက်ပွဲတွေဖြစ်ပေါ်နိုင်တာကြောင့်ဆောမြူနယ်အတွင်းရှိလမ်းပိုင်းတို့ကိုအရေးကြီးကိစ္စကလွဲလို့တွာလာခြင်းမပြုကြဘူးနဲ့မဖြစ်မနေတွာလာရမယ်ဆိုရင်အထူးသတိပြုတွာလာပေးကြဖို့ကို PDF စောနဲ့ NLS PDF ကသတိပေးထားတယ်လို့လည်းသိရှိရပါတယ် ERR တိုင်းငပူတော်မြူနယ်မှာအော်တိုဘားလ30ရက်နေ့မနေ့ကမိုင်းကမိုင်းထဲတာဝရိုင်း3တိုင်တစ်ကြိမ်နဲ့မိုင်းခွဲဖျက်ဆီးခံခဲ့ရတယ်လို့လည်းဒေသခံတွေကသတင်းရရှိပါတယ်မန္တလေးမြို့ပတ်လန်နန်ဦးလင်ရပ်ကွက်တွင်စစ်ကောင်စီစစ်ကားတစ်စီးအားမနေ့၈နာရီ၅မိနစ်ခန့်တွင်မိုင်းခွဲတိုက်ခတ်ခံခဲ့ရကြောင်းကိုလည်းသတင်းရရှိပါသည်။အော်တိုဘားလ29ရက်နေ့မှာရှမ်းကင်နီနယ်ဆက်ရှိမိုးပြဲမြို့အနီးတစ်ဝိုက်ကိုမိုးပြဲအခြေဆိုင်ခလာရဲ၄နှစ်နဲ့တရင်မှလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်တောင်ရရေးသိမ်းနေတဲ့ဒေသခံအူလက်နက်ကြီးထိမှန်တေဆုံးခြင်းနဲ့အတူအော်တိုဘားလ30ရက်နေ့မှာလည်းစစ်ကောင်စီဘက်ကနေပြီးတော့လက်နက်ကြီးတွေနဲ့ဆက်လက်ပြီးတော့ရန်တမ်းပစ်ခတ်တာတွေရှိတယ်လို့ဒေသခံများထံမှသတင်းရရှိပါသည်။မူပြမျိုးကိုသွားတဲ့အကျန့်ဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကြောင်းထိုးရလမ်းတစ်လျှောက်မှာစဘာခွင်းတွေကိုနင်းဖြတ်ပြီးတော့ပုံထားတဲ့တောင်သူတွေရဲ့စဘာပုံတွေကိုလည်းမီးရှို့ဖျက်ဆီးသွားတယ်လို့ဒေသခံတွေထံမှသတင်းရရှိပါတယ်။ယခုတင်ဆက်ပေးတဲ့သတင်းများမှာယမန်နေ့ညနေ9:30အထိစူးစီးထားတဲ့သတင်းများဖြစ်ပါတယ်။နေ့စဉ် update သတင်းချင်းကို Mr. Info မှနေ့စဉ်မနက်9:00နာရီမှတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်နားတော်တာဆင်နေကြပါရခင်ဗျာ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးဒုက္ခအမျိုးမျိုးမှကင်းဝေးပြီးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေလို့ Mr. Info အဖွဲ့သားများကိုစားကျွန်တော်ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။